Holding Group Company Limited, Mart Director, Usomo Tu A Lisa Sopanja Bayashin. ဒီနေ့ဖွဲ့မှာရှိတဲ့လူအများစုကတော့ကျွန်တော်ယုံကြည်ပါတယ်ဒါမြန်မာနိုင်ငံရဲ့ဒီဒါလက်လီရောင်းချမှုဒါနာနဲ့ဆက်ဆံနေတဲ့လူအများစုဖြစ်ပါလိမ့်မယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ဟိုရီတေးလာတယောက်အနေနဲ့တခြားရီတေးလာတွေနဲ့ဒါဟိုဆွေးနွေးတင်ပြတဲ့ပုံစံမျိုးလေးနဲ့သွားချင်ပါတယ်ဟိုကိုသူတွေနဲ့ကြိုမညီဖြစ်တဲ့အတွက်တချို့ Retail introduction or basic layer. Now, aku leshi memanang retail chain ni, naga memanang retail chain ni. Now, cenderu retailer itu ada degi yeji de. Cenderu ye di sahdom tu, cenderu di sini ni where you do ye expectation bono, lalu pobi lo suni je mal. Di ka kongsi ni de, oh leshi. Retail outlook ne di naga retail outlook ada cuma slide tu sih versi wala, eh tu cuit tamu mala. So retail kuduring ada tu di mana lalu cecah jangan nyai suni dah wala. Cuma tu kalau retailing leli yang cah zaba le, leli yang cah zura leka yang nama bu bono. Leli yang ne zura cuma rua end customer wu. ကျွန်တော်တို့ကတိုက်ရိုက်ရောင်းချတာပေါ့နော်အရေးကြီးတဲ့ဟိုအတိတ်ပဲဖွင့်ဆိုချက်မှာအရေးကြီးဆုံးကတော့ကျွန်တော်တို့ဒီနောက်ဆုံးတကယ်စားသုံးမဲ့သူကိုကျွန်တော်တို့ကတိုက်ရိုက်ရောင်းချတာဒါဒီလက်လီရောင်းချတဲ့သူကျွန်တော်တို့ဒီစားသုံးတဲ့သူကိုတစ်ဆင့်တစ်ဆင့်ပြန်ရောင်းနေရင်ကြားခံရောင်းတဲ့လူဆိုရင်ဒါလက်လီရောင်းချမှာပေါ့နော်ဒီအတိတ်ပဲကတော့အားလုံးအတွက်ရှင်းမယ်လို့တော့ထင်ပါတယ်
Damamole, importer, Tendune Dure, the wholesaler, supplier, Shiani, a ye to Miamiao, where Biro Kuna, David Punzo Jet Dime, the gay Sadone Dushigo, a ye to Nangazi, Nangazi, Pianle Yang Chap, Ella the retailer, so David Punzo Jeba. So retailer, the Yamavi Masuno, store weber, no, that Zazai, Azai, sign, store sign, that the Along the da retailer, the Wabe. General retailer, the da Kongzi season, Muye, who Nasong Sema Shiba. Tolo Duria, Kongjan, the Dongcha Bid or Tolo Me, being two Tolo Tare Bissi, the Damo, Twin Tare Bissi, the wholesaler, the distributor, the Yan, Pian Bido, Pianchi Yare. The distributor, wholesaler, and my general, the Lelly Yang Chadu ratio out there. So, general, the Sadong Dune, T-Trade, Nelson Sema, so the Rajam, retailers, supply chain, a soma, Shiva. So, Mima, Dima, or retail, or roughly, or no, Kodurangle, or detail of Yodavare, Quemes, or no, Digar, and Namubono, independence, look for it, or the sign up and had it. ไซเนียรอญาติไหนไงลัทธิเสกွက်มาတော့အကြီးဆုံးဖြစ်ပါတယ်ဒီလိုဆိုင်တွေကအပေါ်များဆုံးပါပဲဒုတိယမျိုးစားတော့ခုနောက်ပိုင်းမှာပုံပြီးဖွင့်ပြလာတဲ့ တခြားရီတေးလ်ပုံစံတွေကတော့ဖရန်ချိုင်းစနစ်လည်းရှိပါတယ်ဒါကတော့ဟိုအမှတ်တရစိတ်ပိုင်ရှင်ဒါမှမဟုတ်ဝန်ဆောင်မှုစနစ်ကိုပိုင်ဆိုင်တဲ့သူကဒါရောင်းစားသုံးသူရှိကိုရောင်းကျင်တဲ့သူပြန်ပြီးတော့သူ့ရဲ့ဝန်ဆောင်မှုစနစ်သူ့ရဲ့အမှတ်တရစိတ်ကိုငှားရမ်းပြီးတော့ရောင်းခိုင်းတဲ့စနစ်မျိုးပေါ့နော်တခြားစနစ်တွေလည်းရှိပါတယ်ဒါကိုအော်ပရေးတစ်စနစ်ပေါ့နော်တမဝါမှာရောင်းတဲ့စနစ
ကျွန်တော်အခုဒီ slide ကနေဟိုဘာလို့ချင်လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီလက်လီရောင်းချတဲ့ဈေးကွက်ရဲ့ value ပေါ့နော်လက်လီရောင်းချတဲ့ဈေးကွက်ဘယ်လောက်ကြီးတယ်လဲ
tambuwa phin man sa ji chin ne bo no baw so chano ro ma da statistics de data ri ya ma shi so dilo man sa bo twet adika lowa de king nan ro chano ro naingan ye gross domestic product bo no chano ro naingan da thau lut nai zwan a gdp bo no so gdp figure so in da 2017 ma chano ro naingan 82.7 billion us dollar shi ba le so chano ro ye retail market size let li zai kwet ye ဟိုဘလောက်ကြီးလဲဆိုတာကိုမှန်းဆခြင်းတော့ဒီ GDP ကိုကိန်းကနန်းကိုအခြေခံပြီးတော့မှန်းဆရပါတယ်ဆိုတော့ဟိုဝေါ်ဘန်ချ်မတ်ပေါ့နော်ဟိုနိုင်ငံတကာဆန်နှုန်းကိုကြည့်မယ်ဆိုရင်တခြားနိုင်ငံတွေမှာလဲတခြားနိုင်ငံတွေရဲ့လက်လီဈေးကွက်ကသူတို့ GDP ရဲ့15ရာခိုင်နှုန်းလောက်ပြန်လာရှိပါတယ်ဒီကိန်းကနန်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့တွက်ချက်နိုင်တာကတော့မြန်မာနိုင်ငံရဲ့လက်ရှိလက်
traditional trade ဖြစ်တဲ့ခုန independence ရဲ့ဈေးကွက်က90ရာခိုင်နှုန်းလောက်ရှိပါတယ် modern trade တွေဖြစ်တဲ့ supermarket တွေ hypermarket တွေconvenient modern convenience store တွေ departmental store တွေက100ရာခိုင်နှုန်းအောက်မှာပဲရှိပါတယ်ဆိုတော့ဒါတော့အရန်ကိုတိုးတိုးလေးပါပဲ current retail outlook ကမြန်မာနိုင်ငံလက်ရှိလက်လီဈေးကွက်အခြေအနေကိုကြည့်မယ်ဆိုရင်ဒါကိုသူရင်းလည်းပြသွားပါတယ်ဒီ graph ကဘာကိုပြလဲဆိုရင်ဟိုကျွန်တော်တို့အိမ်ကြီးချင်းနိုင်ငံတွေရဲ့လက်လီဈေးကွက်ရဲ့ဖွံ့ဖြိုးမှုအဆင့်ပေါ့နော်ဒီ graph မှာကြည့်မယ်ဆိုရင်စင်ကာပူလိုနိုင်ငံမျိုးဆိုရင်modern trade က90ရာခိုင်နှုန်းကျော်လောက်ရှိပါတယ် traditional trade က100ရာခိုင်နှုန်းလောက်ပဲရှိတယ်ကျွန်တော်တို့ရဲ့အိန္ဒိယချင်းဖြစ်တဲ့ Thailand လိုမျိုးဆိုရင် modern trade က45ရာခိုင်နှုန်းလောက်ရှိတယ် traditional trade က55ရာခိုင်နှုန်းရှိတယ်ဆိုတော့ modern trade ရဲ့အချိုးကြီးလေလေဟိုကျွန်တော်တို့ဟိုပြောလို့ရတာကတော့အဲ့ဒီနိုင်ငံရဲ့ဒီလက်လီဈေးကွက်ဖွံ့ဖြိုးမှုကအဆင့်မြင့်လေလို့ပြောလို့ရပါတယ်ဆိုတော့ကျွန်တော်တို့နိုင်ငံကိုကြည့်မယ်ဆိုရင်တော့ဟိုကျွန်တော်တို့ modern trade ရဲ့contribution modern trade ရဲ့အချိုးကဟိုဆရာကိုင်းလုံးအောက်မှာပဲရှိပါသေးတယ်ဆိုတော့ဒါကဘာကိုပြလဲဆိုတော့မြန်မာနိုင်ငံရဲ့လက်နီဈေးကွက်ကဟိုဖွံ့ဖြိုးမှုကအိန္ဒိယချင်းနိုင်ငံတွေနဲ့ရှင်အားနည်းနေပါသေးတယ်ပြီးရင်ကျွန်တော်တို့လက်နီဈေးကွက်ကိုလက်ရှိလက်နီဈေးကွက်မှာ traditional trade ကအများစုဖြစ်နေပါသေးတယ်ခုနပြောလို့90ရာခိုင်နှုန်းကျော်ပေါ့နော်ဟိုကျွန်တော်တို့မှန်ထားတဲ့မြန်မာနိုင်ငံတွင်းမှာဆိုင်ပေါင်း2သိန်းကျော်ရှိမယ်ဆိုရင်ဒါmodern trade လို့ခေါ်တဲ့ဒီ supermarket တွေ hypermarket တွေ departmental store တွေကတထောင်အောက်မှာပဲရှိပါတယ်ဆိုတော့အများစုကတော့ traditional trade ဖြစ်တဲ့ဆိုင်တွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လက်ရှိလက်လီဈေးကွက်အခြေအနေကိုနဲ့ဟို retailer တယောက်အနေနဲ့သုံးသပ်ရမယ်ဆိုရင်တော့ဟိုကျွန်တော်တို့တွေက retail နည်းပညာပေါ့နော် retail နဲ့ပတ်သက်တဲ့နည်းပညာသတင်းအချက်အလက်တွေကိုအသုံးပြုတာအားနည်းပါသေးတယ်ကျွန်တော်တို့မှာနိုင်ငံအနေနဲ့ barcoding standard မရှိပါဘူးဆိုတော့တခြားနိုင်ငံတွေဆိုရင် Thailand ဆိုရင်သူမှာ barcode နဲ့ Thailand ကိုကိုစားပြုတဲ့ barcode number ရှိတယ် Singapore ဆို Singapore ကိုစားပြုတဲ့ barcode number ရှိတယ်မြန်မာနိုင်ငံအနေနဲ့ကျတော့ barcoding ဒီနိုင်ငံကိုစားပြုနိုင်တဲ့ဒီ barcoding လည်းမရှိသေးပါဘူးဒီခါကျတော့ modern trade လို့ဆိုင်နေအတွက်ကျတော့ဒီဟိုပြည်တွင်းကထုတ်လုပ်သမျှဟိုထုတ်လုပ်သူတွေကပြည်တွင်းထုတ်မှာဘာကုတ်မထည့်နိုင်လက်ရှိထည့်နေကြရဲဆိုရင်လဲသူတို့တချို့တရုတ်ဘာကုတ်တွေထည့်နိုင်တယ်စင်ကာပူဘာကုတ်တွေထည့်နိုင်တယ်ပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ခါကြတော့ဒီဟို technology ဘာကုတ်ကကျွန်တော်တို့ဒါကုန်စည်စည်းစင်းမှုမှာဟိုအထောက်အကူပြုတယ်ဟိုဒါပေမဲ့မရှိတဲ့အတွက်ကျွန်တော်တို့ကအပြည့်အဝမသုံးချနိုင်ဘူးပေါ့နော်ဘာကုတ်တွေကိုနောက် POS system point of sale systemကျွန်တော်တို့ဒါဟိုငွေပေးချေရေးစနစ်လိုမျိုးဆိုရင်လည်းဒါအသုံးချမှုတွေမှာအရန်အားနည်းပါသေးတယ်။နောက် stock management system ဒါကုန်ပစ္စည်းထိန်းသိမ်းမှုကိုကြည့်ရှုတဲ့ system တွေကိုအသုံးချတာမှာလည်းအရန်အားနည်းနေပါသေးတယ်။ဒါကတော့လက်ရှိကျွန်တော်တို့ရဲ့လက်လီဈေးကွက်ရဲ့အခြေအနေပေါ့နော်။နောက်ကျွန်တော်တို့ဒါလက်လီရောင်းချသူတွေရဲ့ဒါလုပ်ငန်းကိုအထောက်အကူပြုတဲ့တခြားကဏ္ဍတွေရှိပါလေ။ဒါ transportation logistic
no supply chain distributor တွေ wholesaler တွေဒါပေမဲ့ဒီကဏ္ဍတွေကလည်းဖွံ့ဖြိုးတိုးတက်မှုကနည်းနေပါသေးတယ်သူတို့တွေဒီဒါလက်လီဈေးကွက်ရောင်းချသူတွေကိုအပြေးဝဟိုဟောသူတို့အထောက်အကူမပေးနိုင်သေးဘူးဟို distributor အများစုဆိုရင်လည်းရန်ကုန်ပြင်ပရောက်သွားရင်ရန်ကုန်ပြင်ပမှာရှိတဲ့ဆိုင်တွေကိုသူတို့ပေးနိုင်တဲ့အထောက်အကူကအရန်နေပါတယ်ဆိုတော့နိုင်ငံတဝန်းလုံးကိုဖြန့်နိုင်တဲ့ distributor ဆိုတာအရန်ရှားပါတယ်ဆိုတော့ဒီအထောက်အကူပေးမဲ့ကဏ္ဍတွေကလည်းအားနည်းနေသေးတဲ့အတွက်လက်လီဈေးကွက်ရောင်းချသူတွေအတွက်လည်းလိုအပ်ချက်တွေရှိနေပါသေးတယ်နောက်ဆုံးတစ်ချက်ကတော့လက်ရှိကတော့ဒီမြေဈေးတွေ property ဈေးတွေကြီးမြင့်နေတဲ့အတွက်လက်လီဈေးကွက်မှာတိုးချဲ့ခြင်းတဲ့သူတွေလက်လီဈေးကွက်ဒီရောင်းချတဲ့လုပ်ငန်းမှာဝေရောက်ခြင်းတဲ့သူတွေအတွက်ကတော့ဒါအခက်အခဲကြီးတစ်ခုဖြစ်နေပါတယ်ဆိုတော့ဟို now ဒီ slide ကတော့အဓိကဟို retailer တွေကျွန်တော်တို့ retailer တွေအတွက်ဒါတိုင်းပြည်ရဲ့ဥပဒေတွေ rules and regulation တွေကအကျိုးတရားမှုရှိတယ်ဆိုတာကိုဟိုသိစေခြင်းနဲ့ slide ပါပေါ့เนาะကျွန်တော်တို့လက်ရှိဆိုရင် city mart လိုမျိုးစူပါမားကတ်တခုဖွင့်မယ်ဆိုရင်ယူရတဲ့ license နေရာမနှဲပါဘူး။မြို့နယ်မှာ license ယူရတယ်၊စီးပင်းမှာ license ယူရတယ်၊စေဝါပစ္စည်းရောင်းခြင်းစေဝါ license ယူရမယ်၊ရင်မျိုး license ယူရမယ်၊တေးတံသွင်း license ယူရမယ်၊ပြင်သွားတဲ့ဌာနတွေကလည်းမျိုးစုံသွားတယ်၊ပြည်ထရေးရဲစခန်း Hot Blood YCDC မြို့နယ်ဆိုတော့ဒီ licensing issue တွေကဟိုလက်လီဈေးကွက်မှာရောင်းချနေတဲ့သူတွေအတွက်ဒါဟိုတတိထားမဲ့အရာတစ်ခုပါနောက်ဟိုတိုင်းပြည်မှာရှိတဲ့ဥပဒေတွေဟိုဥပဒေတိုင်းကိုကျွန်တော်တို့ retailer တွေအနေနဲ့သိဖို့မလိုပေမဲ့အနည်းဆုံးတော့ labor law တို့ taxation law တို့ဒီဥပဒေတွေကတော့ကျွန်တော်တို့အနေနဲ့ဒါဟိုသိထားသင့်တယ်ပြီးရင်ဟိုဒီဥပဒေတွေရဲ့ပြုပြင်ပြောင်းလဲမှုပုံမှာလဲဒါဒီလိုမြန်မာ retailer association လိုမျိုးကပုံမှန်ပြီးတော့ဒါကြိုးပမ်းသင့်တယ်ပေါ့နော်ဆိုတော့ဒါကတော့လက်ရှိကျွန်တော်ရဲ့ဒီမြန်မာ retail ရဲ့အမြင်ပါဆို future အနာဂတ်မှာဘာမြင်လဲဆိုတော့ကျွန်တော်ဒီဥပဒေနဲ့ပဲပြန်ဆကြင်ပါတယ်ဒါပေမဲ့ခဏနေတော့ဒီ consumer protection law နဲ့ပတ်သက်ပြီးတော့ပို့ပြီးတော့ detail ရှင်းပြမယ် session တော့ရှိပါလိမ့်မယ်ကျွန်တော်ကတော့ဒီဟာဒီကျွန်တော်တို့လက်လီရောင်းချနေတဲ့သူတွေအတွက်အရေးကြီးတဲ့ဥပဒေအသစ်ဖြစ်ပါတယ် consumer protection law စားသုံးသူအကာအကွယ်ပေးဥပဒေပေါ့နော်ဆိုတော့ဒီဥပဒေကနိုင်ငံတကာမှာဒါဖွံ့ဖြိုးပြီးနိုင်ငံအများစုမှာရှိပါတယ်ကျွန်တော်တို့နိုင်ငံမှာလည်းရှိဖို့လိုအပ်တယ်လို့မြင်ပါတယ်ဒါပေမဲ့ဒီဥပဒေရှိတဲ့အတွက်ရှိလာနိုင်တဲ့အတွက်လက်လီရောင်းချနေတဲ့သူတွေအတွက်အကျိုးသက်ရောက်မှုတွေအများကြီးရှိနိုင်ပါတယ်ဆိုတော့ဒီဥပဒေထဲမှာအဓိကပါနိုင်တဲ့အချက်တွေကဒါ consumer ရဲ့ rights consumer ရဲ့ responsibility ဒါဒီစားသုံးသူတွေရဲ့ဒါအခွင့်အရေးပေါ့နော်ဒါရပိုင်ခွင့်အခွင့်အရေးတွေစားသုံးသူတွေရဲ့တာဝန်ဝတ္တရားတွေပါလာနိုင်မယ်ဖော်ပြနိုင်မယ်ပြီးရင်ကျွန်တော်တို့ retailer တွေရဲ့ rights လည်းရှိရမှာပေါ့နော် retailer တွေရဲ့ rights retailer တွေရဲ့ responsibility ကျွန်တော်တို့ရဲ့ retailer တွေရဲ့ရပိုင်ခွင့်အခွင့်အရေး retailer တွေရဲ့တာဝန်ဝတ္တရားတွေလည်းပါလာမှာပါဆိုတော့ consumer rights မှာများသောအားဖြင့်တခြားနိုင်ငံဥပဒေတွေကြည့်ရင်ဟိုပါတတ်တာတွေကတော့ consumer တွေရဲ့ rights to safety ပေါ့နော်သူတို့တွေဒီ retailer တွေရောင်းချလိုက်တဲ့စားသောက်ကုန်ဖြစ်နိုင်တယ်ဒါလူသုံးကုန်ဖြစ်နိုင်တယ် service တွေဖြစ်နိုင်တယ်ဒီဟာတွေကစားသုံးသူကိုဘေးဥပါဒ်မပေးအောင်ပေါ့နော်ဒါစားသုံးသူတွေကဒါဟိုအနေအနေလုံခြုံစွာဒါသုံးစွဲနိုင်ရမယ်the rights to choice ပေါ့ဒါစားသုံးသူအနေနဲ့သူ့မှာရွေးချယ်ပိုင်ခွင့်နေရှိတယ် the right to refund or compensation ဆိုတာတကယ်လို့ဟို retailer တွေပေးတဲ့ service တွေ retailer တွေပေးတဲ့ဒီ retailer တွေရောင်းချလိုက်တဲ့အထုတ်ကုန်ပစ္စည်းတွေเนาะစားသောက်ကုန်လူသုံးကုန်ဒီဟာတွေကဟိုချုပ်ရင်းချက်တွေရှိခဲ့မယ်ဆိုရင်စားသုံးသူအနေနဲ့ဒါရောကြီးရပိုင်ခွင့်ဒါရှိကိုရှိတယ်ပေါ့เนาะဒါသူတို့ရဲ့အခွင့်အရေးတစ်ခုပါပြီးရင် the rights to information ဆိုတာကဒီစားသောက်ကုန်တွေလူသုံးကုန်တွေနဲ့ပတ်သက်တဲ့
tadin chelet de ho thuru ma ti pai mwe shi de me pai mwe shi de so di ha de ya ho consumer ye rights de bo no thuru ma le ho responsibility de lo shi ba de thuru ye responsibility de adika thuru wa thuru where you me pisi where you me sa ta kong lu tong kong go thuru ho tadin thuru di ma pa me instruction ni de cha cha pha ya me through warranty the guarantee let through the chacha na le ya me na le pi ma we yu ya me bo no pi yin thru ma di agree phit tha de zei nong ko pe chi ya me da won le shi de now di ho pye sa ko le taung taung wa me da won le shi de bo no so retailer back ka ja lo retailer back ka le khuna pyo lo consumer rights de shi la bi so retailer de ya le rights she ma da ho da dependent depend nya ta mu shi me bo no so lo prathama ta che ni ni ya lo rights to receive payment according to agreed amount so lo da da ho sa jou ya da agree phit tha de tai amount lo ya bai ngwe shi ya me the right to protection from law against wrongful accusation so lo ta ge lo sa thong tu a ma yuen pi lo ko retailer ti yak ko ma yuen pi lo da su swae mu ri lou khe yin le da upade ya retailer bet ma le ho aka kwe shi tin ne bo no the right to salvage our good name if consumer loss is not due to product or service offer ara le consumer di sa thong tu ye song shou mu wa chanaw lo yang lite de retailer ri yang lite de di pisi service jaw mo hou bu so yin le da chanaw lo ye name kaun pyan ya bo ko chou sa kwen ဒါကျွန်တော်တို့မှာရှိရမှာပေါ့နော်ဆိုတော့ဒါဒီလိုရှိမှလဲဟိုဒီမာရွင်ပြီးဆွဆွဲတဲ့ဟာမျိုးတွေဆိုရင်ဒါခုမှ protection လေးတွေရှိမှာပေါ့နော် so retailer အနေနဲ့လဲ responsibility တွေအများကြီးရှိလာမယ်ဒီအခု consumer protection law ရှိလာရင်ကျွန်တော်တို့ retailer တွေကလဲအများကြီးပြင်ဆင်ရမယ်အများကြီးလှုပ်ဆောင်ရမှာပေါ့နော် so ကျွန်တော်တို့မှာစားသုံးသူတွေကိုဟိုတိကြတဲ့သတင်းချက်လက်တိကြတဲ့ information ပေးဖို့တာဝန်ရှိပါတယ်ဒါကျွန်တော်တို့ကမှားယွင်းပြီးတော့သတင်းချက်လက်တွေပေးလို့မရဘူးပြီးရင်ကြော်ညာတဲ့ခါမှလည်းဒါ misleading advertising တွေเนาะဟိုလုပ်လို့မရဘူးပြီးရင်ကျွန်တော်တို့ဒီဒါ product တွေကျွန်တော်တို့ရောင်းတဲ့စားသောက်ကုန်တွေလူသုံးကုန်တွေမှာချွေးရင်းချက်တွေရှိခဲ့ရင်လည်းကျွန်တော်တို့ကပြင်ဆင်ပြင်ဆင်ပေးမှလာပြန်ပြီးတော့ရောကြီးပေးမှာလားဒါမှမဟုတ်အစားထိုးတစ်ခုခုပေးမှာလားဒီလိုမျိုး policy တွေကိုလည်းကျွန်တော်တို့ကဟိုရှင်းရှင်းလင်းလင်းနဲ့ခုတရဟိုရှိထားရမယ်ဒါတွေကိုလည်းကိုယ့်ရဲ့ customer ကိုယ့်ရဲ့ consumer တွေသိအောင်ကိုကပြသထားနိုင်ရမယ်ပေါ့နော်ပြီးရင်ပြေစာတွေကိုလည်းဒါပြေစာဆိုတာအရန်ရေးကြည့်ပါလေဟိုပြေစာဒီထောက်ထားတစ်ခုပါဒါရောင်းဝယ်မှုရဲ့ထောက်ထားတစ်ခုဆိုတော့ပြေစာတွေမှာလည်းဒါအချက်လက်စုံစုံလင်းလင်းပါရမယ်ဒီပြေစာတွေမှာအနည်းဆုံး date ပါရမယ် time ပါရမယ် amount တွေပါရမယ်ဒီဝယ်သွားတဲ့ပစ္စည်းရဲ့ description လေးတွေပါရမယ်ဆိုတော့ဒီလိုပြေစာလေးတွေဖြစ်ဖို့လည်းကျွန်တော်တို့ retailer တွေအနေနဲ့ဒါ provide လုပ်နိုင်ရမယ်ပေါ့နော်ပြီးရင်ဟိုဒီစားသုံးသူရဲ့ဆုံးရှုံးမှုက retailer တွေရောင်းလိုက်တဲ့ပစ္စည်းကြောင့်ဆိုရင်လည်းဒါဟိုကျော်ကြီးပေးဖို့တာဝန်ဝတ္တရား retailer တွေမှာရှိပါတယ်ဒါပေမဲ့ဒီ consumer protection law ကိုတော့ခဏနေတော့ပို့ပြီးဒီရှင်းမဲ့ session တော့ရှိပါလိမ့်မယ်ကျွန်တော်အနေနဲ့ဒီဟာကိုတက်တက်ဆွဲထုတ်ပြတာတော့ဒီဥပဒေက retailer တွေအတွက်အရန်ရေးကြည့်ပါတယ်ဆိုတော့ retailer တွေကဒီဥပဒေတွေကပါတဲ့အချိန်ကိုဟိုကျွန်တော်တို့ကလိုက်ပြီးကျင့်ကြံနိုင်မှရပါမယ်ဘာဖြစ်လို့ဆိုတော့ penalties တွေကတန်ကြီးရောဒါဒါထောင်တန်တွေအထိပါပါလာပါတယ်เนาะဆိုတော့အရန်ရေးကြည့်ပါလေဆိုတော့ future မြန်မာလက်လီဈေးကွက်ရဲ့အနာဂတ်ပေါ့เนาะဆိုရင်ခြုံငုံပြောရရင်တော့ကျွန်တော်တို့မှဟိုဟာအရန်ကိုကောင်းတဲ့အနာဂတ်ရှိပါတယ်ဒါအားလုံးလည်းသိကြပါတယ်ဒါတိုင်းပြည်ရဲ့စီးပွားရေးဟာ grow ဖြစ်နေမယ်ဒါလူတိုင်းပြောနေတယ်ဟို history ကိုပြန်ကြည့်ရင်လည်းကျွန်တော်တို့ဒီ1990ကနေအခုထိကနှစ်စဉ်နှစ်တိုင်းကတော့economy က growth ရှိပါတယ်
တခုပါပဲဒါဟို inflation နဲ့ဒါစိန်ပြေးတိုင်းသွားနေတဲ့ခါကျတော့ဟိုတကယ် actual growth ကနည်းတော့နည်းပါတယ်ဒါပေမဲ့ growth ကတော့ရှိနေပါတယ်ဆိုတော့အခုဒါပြုပြင်ပြောင်းလဲမှုတွေရှိလာပြီးတဲ့နောက်ပိုင်းမှာဒီ growth ကိုအများစုရဲ့ခံမှန်းချက်ကတော့အနည်းဆုံး high single digits ပေါ့နော်အနည်းဆုံး6%ခန့်လုံးထက်မှရှိမယ်ဒီ growth မျိုးကိုအနည်းဆုံးနှစ်၄၅6နှစ်ကတော့သွားနိုင်မယ်ပေါ့နော်ဆိုတော့တိုင်းပြည်ရဲ့ economy အနေနဲ့ကတော့ growth ရှိနေတယ်ပြီးကျွန်တော်တို့ရဲ့ demographic เนาะ population demographic ကလည်းဟိုကိုသူရင်ပြသွားတဲ့အချိန်မှာပဲကျွန်တော်တို့မှာ young population ရှိတယ်ဒီ young population ကဒါဟိုအားတစ်ခုပါပဲဟိုသူတို့ဒီဟို consumption မှာလည်းထောက်ကူပေးတယ်နောက် productivity တိုင်းပြည်ရဲ့ productivity မှာလည်းသူတို့ကထောက်ကူဖြစ်ပါတယ် so urbanization ပေါ့เนาะဒါမြို့နေလူထုတိုးတက်လာတယ်ပေါ့နော်မြို့နေလူထုကအခုလောလောဆယ်33ရာခိုင်နှုန်းရှိတယ်ဒါ rural ကတော့68ရာခိုင်နှုန်းရှိပါတယ်ဆိုတော့မြို့နေလူထုတိုးတက်လာတာကလည်းဒါကျွန်တော်တို့ရဲ့ retail industry ကိုဒါအထောက်အကူအများကြီးပေးပါတယ်မြို့နေလူထုတိုးတက်တဲ့အတွက်ကျွန်တော်တို့ရဲ့ population density ပေါ့နော်ဒါဟိုလူနေသိပ်သည်ချင်းကတက်လာပါတက်လာတဲ့အခါကျတော့ကျွန်တော်တို့ sign design ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူကြီးကပုံများလာမယ်အဲ့ဒီခါကျတော့ဒါဘာပဲဖြစ်ဖြစ်ကိုယ့်ရဲ့ potential customer ပေါ့နော်ကိုယ့်ရဲ့ site မှာဝယ်နိုင်တဲ့စားသုံးသူကပို့ပြီးတော့များပြားလာမှာဖြစ်ပါတယ်ပြီးရင်ဒါတိုင်းပြည်နေနဲ့လဲဟိုဥပဒေတွေ rules and regulation တွေကိုတောက်လျှောက်ပြင်နေတယ်ဟိုပို့ပြီးကောင်းလာတဲ့ဥပဒေတွေလည်းကျွန်တော်တို့တွေ့နေရတဲ့အတွက်ဒီအရင်လဲရှေ့ဆက်လဲကျွန်တော်တို့ကတော့ပို့ကောင်းလာမယ်လို့တော့မျှော်လင့်ထားပါတယ်ဆိုဒီအချက်လက်တွေကိုကြည့်လိုက်ရင်တော့ဟိုမြန်မာနိုင်ငံရဲ့ဒီ retail ကဏ္ဍပေါ့เนาะကျွန်တော်တို့ရဲ့ဒါလက်လီရောင်းချနေတဲ့ကဏ္ဍကတော့ဟိုအရန်ကို positive ဖြစ်ပါတယ်ဒါရှေ့လျှောက်ဒါ growth အများကြီးရှိမယ်လို့ကျွန်တော်တို့မှန်းဆပါတယ်ဆိုတော့အခုရှေ့ဆက်ပြီးတော့ဒီ retailer တွေဘက်ကနေပြန်ကြည့်ရင်လည်းဟို chain store တွေကပို့ပြီးတော့ဒါ sign တွေဟိုရန်ကုန်မှာလည်းပို့ဖွင့်လာကြပြန်အခုလည်းဖွင့်နေတယ်နောင်လည်းပို့ဖွင့်လာမယ်ဒါနေရီမှာလည်းပို့ဖွင့်လာတော့မယ်ပြီးရင်ဟို retail format အသစ်တွေလည်းပေါ်လာတော့မယ်အခုဆိုရင်ဒါ convenience store လို့မျိုးဆို modern convenience store လို့မျိုးဆိုလွန်ခဲ့တဲ့3-4နှစ်လောက်ဆိုရင်ဒါဘယ်မှတိတ်မတွေ့ဘူးပါဘူးဒါပေမဲ့ဒါဒီနှစ်နှစ်တွင်းမှာပဲဒါ convenience store လို့မျိုးဆိုင်နေအများပြားဒါပေါ်ပေါက်လာတဲ့ဟိုအားလုံးလည်းမြင်တွေ့နေရတယ်ပေါ့နော်နောက် internet retailing ကလည်းလာပါတော့မယ်ပေါ့နော်နိုင်ငံတကာမှာဆိုရင်တချို့sector တွေပေါ့နော်ဟိုကုန်ပစ္စည်း sector တွေ for example ကျွန်တော်တို့ဒီစာအုပ်စာပေလိုမျိုးဆိုရင်ဆိုင်နေနဲ့ဖွင့်ရောင်းတာထက်ဒါ internet ပေါ်ကနေရောင်းနေရောင်းအားပိုများပါတယ်အဲ့လိုပဲတချို့ sector တွေပေါ့နော် electronic sector တို့ဒါ multimedia နဲ့ပတ်သက်တဲ့ sector တွေမှာဆိုရင်လည်းဒီ internet ပေါ်မှာရောင်းတဲ့အားကပိုပိုပြီးတော့များလာပါတယ်ဆိုတော့မြန်မာနိုင်ငံမှာလည်းဒါအားလုံးဒီတဲ့အတိုင်းဒီဟိုတယ်လီဖုန်းလိုက်တယ်လီဖုန်းတွေ license တွေလည်းပေးပြီးတယ်လီကွန်လိုက်စင်တွေလည်းပေးပြီးပြီးနောက်ပိုင်းတယ်လီဖုန်း mobile phone ကိုသုံးတဲ့လူတွေများလာတယ်မြ internet ကို connect လုပ်နိုင်တဲ့လူတွေလည်းပိုများလာမယ်အဲ့ဒီခါကျရင် internet retailing ကလည်းပိုပြီးတော့ဖွံ့ဖြိုးလာမယ်ပေါ့နော်နောက်တစ်ခါကျွန်တော်တို့ခုန supporting ပေးနေတဲ့ supply DDD ဟို distributor တွေ wholesaler တွေtransportation logistic company တွေကလည်းပို့ပြီးတော့ဖွံ့ဖြိုးလာမယ်လို့မျှော်လင့်ထားပါတယ်နိုင်ငံတကာမှာရှိတဲ့ brand အများစုကလည်းဒါတချို့ဆိုဝင်လာကြပြီတချို့ဆိုရင်လည်းဝင်လာဖို့ပြင်နေကြပြီဝင်လာဖို့ဆန္ဒတွေရှိကြတယ်ပေါ့နော်ဆိုတော့ဒီ brand တွေဝင်လာတာနဲ့မျှသူတို့နဲ့တွဲပြီးတော့ဒီ distribution company တွေသူတို့နဲ့တွဲတဲ့ wholesaler တွေကလည်းပို့ပြီးတော့အလုပ်လုပ်ရတော့မယ်ပို့ပြီးတော့ဒါမြန်မာနိုင်ငံအတွင်းဖြန့်ချီရေးတွေပုံမကောင်းမွန်အောင်လုပ်ရတော့မယ်ပေါ့နော်ဆိုတော့ retailer တွေအတွက်ကတော့ပိုကောင်းတယ်လို့မြင်ပါတယ်ဆိုတော့ဒီအားဆိုရင်ခုကြည့်လိုက်ရင်ဒါ brand တွေအများကြီးပဲဒီ brand တွေထဲမှာဟိုခုနပြောလိုပဲဝင်လာရှိနေပြီးတဲ့ဝင်လာတဲ့ brand တွေရှိတယ်ဒါ Unilever တို့ဆိုရင်ဒါနှစ်နှစ်လောက်ရှိပြီ Nestle ဆိုရင်လည်းဒါပြည်တွင်းမှာရှိတယ်တခြား brand တွေဆိုရင်လည်းရှိတော့မှအရင်တုန်းကကျတော့တိတ်ပြီးတော့လှုပ်ရှားမှုမရှိဘူးပေါ့နော်ဒါပေမဲ့အခုကျတော့တိုင်းပြည်အခြေအနေပြောင်းတဲ့ခါကျတော့ဒီ distributor တွေဒီ brand owner တွေဘက်ကလည်းလှုပ်ရှားမှုတွေပုံမများလာတယ်ပေါ့နော်
So dia retailer itu ada kaum ni terima. Retailer itu ka, uji ya jisi bumi ada apa. Soro, tapi kekak itu kuat le. Retailer ima da sign ima sura da space di niya sura fix pon, no? Hoda mana niya sura touch elu meyak ada kajaroh. Dilo brand ni pohon ada kajaroh. Retailer ibe kalle senza siap pohara, be brand mo uji amale. So di hari aro future ma pohiro lawa me low deba. So now some topic ni ni aro cina ru ye da retailer itu ye jisom kita customer ibo no consumer ye. Expectation leo nenele suinui jemale. So consumer expectation are growing bono. So consumer da cunoru da cunoru ye customer pau de sadong dulu ya ro. Turu ye luwacha dia popo mien la. Turu lojinari ala popo mien la. So sain tanshin ye ne padda lo pye pye. Sain ye kenjin ne padda lo pye pye. Pye siri song ne mu. Product, this is sheet, simple ma shibo, no availability bo no. Taria, a popo yeji lare, zia le maame, zigawame, promotion is shiame, tintare this year quality lia le kawame, service kangang be nayame, signee location ale sadongure, simpire niyama, shi nayame, okane lame customer address ule parking kangang shiam. So dulu, consumer generally apa dah consumer dia luar cedek ya, pobo mialah le, pobiro niinlah le, buat no. So lo retailer ini ni dia o cobiro kincen thade mal. So lo future malo di luar cedek ya pobo mialah buat siwal. So aku dia nenek lo slide kat di mana cene, sorry ba. Di kat biasa naro, lesi ma sign to sign a. Kisih utam dia apa naik ni? Saya tentang sesiapa leh si le, zili mana, no? O customer agent ni choice ni tu mah si le soin, leh si malu sendiri le bawa. Tapi leh si leh ni zikir tu mah si le competition aje ni jang bawa. Tapi in future naga macam lo competition ya pumia labu le si le, nengen dekah ni le global brand ni win labu si naik ni. Kuih biruin masih le dah lali lakukan sini ada tujuh ni jalan. Ini kata lo competition apa mialam? Competition apa mialai? Di kuna ka, pesi le sign ma pesi si le, tu dua choice si le, customer dua choice si le, azimah ne, tenang sini le si le, dihari ya, kuih ada aja deh mahal do. Elari kongloh ha. Minimum requirement ke dua apa, no future macam apa? Macam mana sign to sign masih ya me check deh ke dua apa? So lo, ayat kata lo future macam lo, aku si ni le ada je deh ya, macam mana si ya me check deh ke beliau? Kuah ada orang tercah check deh bolu apa? So ada orang kuah bolu tercah sign itu tu jare service deh be malay, bolu tu jare product deh kuah tim be malay, no kuah Oh, tercah sign ini matur eh, oh 24, aku sorry 24 hour ini letih lebih bolak. Tercah sign ini matur eh hour ini mungkin kuah punya ramala, no? So, pihon kuih yang saya tanya sih, unai maya ramu, pobiro, oh customer, China tadi, pengsan yo pobiro, decorate lewa mala, so, oh customer ya demand, future ma punya ala le tu, competition ala si le tu, kopi kop Jenuhah, ada jadi ya, ada jadi mahu dobon. So, kuah ada jadi itu dia, tak syabah men. Da retailer ini ni da terlalu amat low dekuba. Consumer expectation aro, kena beli tu. Jono lah, cuma mira beli ram ya bon. Segmentation ni nyai si bal. Oh, kuduring le beli apa bal? Segmentation ni nyai si bal. Oh, jono ni ni aro, oh, tunggu ni aro, oh, ni ni sih beli aja bon. Jono kuat aro mass, medium ni. Premium so biro be, cuma customer itu segment lu tahu lewo, no? So mass tema so ini, cuma lu dah tu di dalam company MMRD ni dah survey lu tahu le, survey lu biro ya tahu le, cek le lewo, no?
Temasuin mass consumer ya. Through to a Yejizong checker, choice. Kula loze, no? Through to a Yejizong checker, choice. Through my usual Naibo Pisiri Shiame, no? But do ya Yejizonga, ne location, or sign location. Through Sindhi Niama, a sign Shiam, era through to a Yan Yeji, no? That ya value for money. Ta o Pere Zine, Tanet Yisimu Piamo, no? Sadota shopping comfort da to zewere kama da down the dashi abe signu piam. Piroma tua pisiye quality being signa be service being the pisiya fresh pimapi, lasamu pimapi, signa than shimu shimashi, a promotion is shimashi, card repark and shimashi, diaria, a same like priority to pitwarebo. So a mass consumer dragaro. ตัวด้วยยีจีซงอ่ะชอยส์เนี่ยโลเคชั่นเนาะสรุปตัวโลจิเนติซีโอสายมาชื่อยาแม้ปีนตัวด้วยเส้นเปียซงเนี่ยมาชื่อได้สายซงได้ตัวดีไอ้สายเนี่ยพอได้ขึ้นมาบ่เนาะแต่ชาคอนซูเมอร์เซกเมนต์เทไลเมนต์ส่วนใหญ่บ่เนาะส่วนจํานวนว่าดาเมดเดิลคลาสหรือเทไลเมนต์ปีนพรีเมียมคลาสหรือเทไลเมนต์ส่วนใหญ่จํานวนเราดาเซอร์เวย์ยาบาด้วยยาเลยส่วนอารมณ์ว่าเราชอยส์กับตัวด้วยนัมเบอร์ 10 ဒီဆိုင်မှာသူတို့လိုချင်တဲ့ပစ္စည်းရှိရမှာဟုတ်တယ်လေသူတို့လိုချင်တဲ့ပစ္စည်းမရှိရင်ဒီဆိုင်ကိုသူလာစရာအကြောင်းလည်းမရှိဆိုတော့သူတို့အတွက်အရေးကြီးဆုံးကသူတို့လိုချင်တဲ့ပစ္စည်းဆိုင်မှာရှိရမှာပြီးအဲ့ဒီပစ္စည်းမှာ choice ဒါခောက်ဆွဲကြောက်လည်းဖြစ်နိုင်တယ်ပုံမှန်စားနေတဲ့ခောက်ဆွဲကြောက်လည်းဖြစ်နိုင်တယ်ဈေးအရန်ပေါ်တဲ့ခောက်ဆွဲကြောက်လည်းဖြစ်နိုင်တယ်ဒါပေမဲ့ဒုတိယ priority အနေနဲ့ထားတယ်ဒါပေမဲ့ဒုတိယ priority ဒီခုနက choice ပြီးဒုတိယ priority ကိုကြည့်တဲ့ခါကျတော့မတူတော့ဘူး mass နဲ့ medium တွေ့ကြတော့ location ကအရေးကြီးဆုံးပဲဒါပေမဲ့ premium တွေ့ကြတော့ location ကသူက တတိယ mass ကြည့်လိုက်ရင်လည်း mass နဲ့ medium က ဆိုင်ရဲ့တီမီယာတွေသူတို့အတွက်အရန်ရေးကြီးတယ်ဟိုမိသားတရားလောက်မှာဟိုစူပါမားကတ်ကြီးဟိုက်ပါမားကတ်ကြီးအကြီးရှိနေတောင်မှသူလိုချင်တဲ့ပစ္စည်းကသူ့လမ်းထိပ်မှာရှိရင်သူလမ်းထိပ်ကဆိုင်မှာပဲဝယ်မယ်သူ့အနေနဲ့စူပါမားကတ်ဟိုက်ပါမားကတ်ကြီးကိုပြန်မှန်းခံပြီးတော့သူမသွားဘူးပေါ့နော်အဲ premium customer တွေ့ကြကြတော့သူကshopping comfortကိုလိုချင်တယ်ဒုတိယအနေနဲ့ Location ya tu dekat tak dia. So premium customer amia azu ada cenderung ni ni mansa ada tu mah kau bayang kasi ni tu kali ni ngam ni sem ni mau dua lain ni boleh. So lo tu dekat location ya tak dia. Nak kat tak dia priority uji lagi dekat jaro le. Mass tu dekat jaro value for money DPC ya o zecua mesu lah tu dekat tak dia ye jizom ni. Middle class tu dekat jaro elah tu dekat tak dia ye jizom hodo. Middle class tu dekat jaro shopping comfort. ဒီဆိုင်ခင်းခြင်းဆိုင်သူဈေးဝယ်ရတဲ့ဟာတက်တောင်းတက်တာရှိသလားဆိုတာကသူ့တက်ကတတရအရေးကြီးဆုံးဖြစ်သွားတယ်ပေါ့နော်ဟိုဗယ်လျူဖော်မန်နီကကြာသူ့အတွက်စလုပ်တာအရေးကြီးဆုံးပေါ့ဆိုတော့ဒီဟာကိုပြပြီးတော့ကျွန်တော်ကဗာပြောချင်တာလဲဆိုတော့ကတ်စတမာတိုင်းကဟိုအမျိုးမျိုးရှိမယ်ပေါ့နော်နေရာဒေတာလိုက်မူတည်တယ်ဒါဟိုလိုက်စတိုင်းဒါလူမျိုးဘာသာလိုက်စတိုင်းရလဲ ဟိုသုံးဆွဲမှုတွေကကွဲလဲမယ်ပြီးရင်ခုနပြောတဲ့ဒီလိုအပ်ချက်တွေကဟိုကတ်စတမာဆက်မန့်တစ်ခုနဲ့တစ်ခုမတူအဲ့ဒီခါကျကျွန်တော်တို့ရီတေးလာတွေကဒီကိုယ့်ရဲ့ကတ်စတမာဘယ်သူလဲဆိုတာကိုကနားလည်အောင်ရှင်းလောက်ရမယ်ပေါ့နော်ကိုဒီဇိုင်းဖွင့်လိုက်ဒီဇိုင်းရဲ့ကတ်စတမာကမတ်စ်ကိုတာဂက်လုပ်တဲ့ဆိုင်လားမီဒီယမ်ကိုတာဂက်လုပ်တဲ့ဆိုင်လားပရီမီယမ်ကိုတာဂက်လုပ်တဲ့
premium customer ya bari lo ra le so ra ko chano ru a ti bo lo de bon no da ma le chano ru a chano ru ye sign ko di knowledge che bo ma mu ti pi lo da ho phwin le nai me pisi de ko le yue che pi lo
yang ni mungkin, no. Nampoi jenaruh, pokok guni kangkang mah, oh, nui deh ni sang tua yang dalam yo pi tua ni mungkin, no. Sebab jenaruh mah di know your customer, no. Jenaruh consumer, tibo deh retailer deh yang ye jiba. Kacang tu deh nak company deh nyai luar bar. So now some slide ba, jenaruh this slide ni nih pijen aro, bapak lu leh sebab, kena oh, jono ajan le pelajar le, di jono rum ni mana yang ye, leli yang cara le zigu, leli yang cara le zigu tambo, no retail market value ah, madai bau, tenek o 13 billion orang siapa, dia ada dah nere size cuma hebat, so di majilah le jono rum, naya ye population, dah oh 50 plus pon, no, pih dah household le 10 million plus, so itu tu ye. Household to cool yet, no, a nozu to cool up. The lao, a nozu to it. That the thing lao dome, so in household, sedan so in da, to know that sedan will come on with the thing that you are on, sedan US to Yavet town, that 1 billion pin, you know. So that the lao, that thone abo. So jenaruh retail market size ah, kena jenaruh mantap tu. 13 billion lau sih. Yang gong mewah mewah ni, nezon tanshi dollar tanshi ah ni 1.3 billion lau sih sih ni ni. So lo, biar di retail market size dia le, oh dah ni mah mahu bukan? No, kong oh nengen pun mewah tu dah ni liat di retail market size dia le bobo jila mah. Di ni kat 13 billion, nang ni kat 13 billion mah jangan mah mahu. So, nengen tu dah mua, jenaruh ye di retail di lali yang cah duriu taku bedlo. Jenaruh di retail market pun biu mua le, dah nengen tu dah mua jenaruh taku bebar. Dah jamlo jenaruh ni le biasa naro dah pi bon ni le opportunity le, si le, elau jenaruh seize lo ame bono. Challenges de si bar le, dah le overcome lo naya ame bono. Elau lo mesu no jenaruh retail lokama, oh sign cici de de no. Belau tete, belau cici, retail lokal mah survive pi naik mana, thrive, kopi lo, survive pi oni makau, total naik mana, makai jia jiba, alone tu, so, ni lah ni betul ni gong cuci mana, jadi dia mana.